This is Radio NUG, the voice of the National Unity Government of Myanmar, broadcasting for the Spring Revolution. Radio NUG is transmitting from shortwave 16 meter, 17.710 megahertz daily at 8 a.m. and 25 meter, 12 megahertz at 8 p.m. Myanmar Standard Time. A new time Radio NUG ကိုမနက်7 နာရီမှာလိုင်းဒမီတာ16မီတာ19.87 ညနေမှာလိုင်းဒမီတာ25မီတာ17.9တိုင်းရိုက်ဖမ်းယူထားဆုံးနိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။ခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုတိုင်းရိုက်စံဆွဲပေးနေပါမယ်။မြန်မာနိုင်ငံသူနိုင်ငံသားများအားလုံးတဘာဝပြီးစစ်အာဏာရှင်ဘေးတို့ကနေကြွေးပြီးကိုယ်စိတ်နှပြကျမ်းမာလုံးထုံကြပါစေလို့ရေဒီယိုအန်ယူဂျီဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်။ပထမဦးစွာရေဒီယိုအန်ယူဂျီရဲ့နေ့စဉ်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ယခုပထမဆုံးအနေနဲ့အောက်တိုဘာ9ရက်ညပြည်တွင်းသတင်းများကိုတင်ဆက်ပေးပါမယ်။ကျွန်တော်ကတော့လေးဦးအောင်ပါ။တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာတရုတ်နယ်စပ်တွေပိတ်ခဲ့တဲ့အတွက်ကုန်သွယ်မှုပမာဏအမေရိကန်ဒေါ်လာတန်1100ကျော်ကျဆင်းနေတဲ့သတင်းပင်လောင်းမြို့နယ်တွင် COVID-19 ပိုးရှိသူ14ဦးထပ်မံတွေ့ရှိခဲ့ပြီးသေဆုံးသူ2ဦးရှိတဲ့သတင်းပုဂ္ဂိုလ်ရငွေများကိုရက်30အတွင်း AD လိုင်စင်ရဗန်များသို့မပြတ်မကွက်ရောင်းချရန်ဗဟိုဘဏ်မှညွှန်ကြားတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာဒီကုသလပီတက်ဆက်ပြီးမဲ့သတင်းကတော့မြန်မာတရုတ်နယ်စပ်တွေပိတ်ခဲ့တဲ့အတွက်ကုန်သွယ်မှုပမာဏအမေရိကန်ဒေါ်လာတန်1100ကျော်ကျဆင်းတဲ့သတင်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လကတည်းကတရုတ်မြန်မာနယ်စပ်ကုန်သွယ်မှုဂိတ်တွေကိုပိတ်သိမ်းခဲ့တဲ့အတွက်2020-2021ဘဏ္ဍာနှစ်အတွင်းတခင်ကဘဏ္ဍာနှစ်ထက်အမေရိကန်ဒေါ်လာတန်1000ကျော်ကျဆင်းသွားတယ်လို့စီးပွားရေးကူးသန်းရောင်းဝယ်ရေးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။